နှကောင်းတော့ရုပ်ဆိုးလိုက်တာကွာပြောင်းနေပေါ့ငါ့ကိုအကြီးဆုံး noob တဲ့အေးဒီအောင်နေတွေ့မယ်အေးငါ့ကို noob လို့ပြောရပါလေဟုတ်ပြီကွာမင်းတို့ရဲ့ကြောင်းရုံကဖြတ်စည်းလိုက်တော့မယ်ကွာရော့ဒီမှာ fire alarm okay let's go ထွက်ပြေးအောင်အလေဒီအရလော်လော်လေးဖြစ်မှာပါဟုတ်လားရှေ့မှာလည်းဘာမှမဖြစ်ဘူးယား nope. ဟာဟုတ်ပါအဲ့ကောင်ရှိရဲ့ရုပ်ဆူဆူတဲ့ကောင်လေးမျက်လုံးတစ်ခုနဲ့ကြည့်ပါမျက်လုံးတစ်ခုနဲ့ကွာသူသူမြင်ရောမြင်ရရဲ့လားညနေပေါ်ကသူ့ဆီကဘလူးထွက်ပြရမလဲဟေးမီရောပဲမီပြီဗျာအေးတေရောအပါအေးအောင်ရေးပြီးတော့ဒီအရပေါ်လေးကနင်းလို့မရောက်ထင်နေကွာအော်နင်းတာဘာမှမဖြစ်ပါလားယောဝေဝတ်ငါနင်းတာဘာမှမဖြစ်ဘူးအေးဘာကတော့လိုက်သေးသွားပြီအာယောဒီကောင်ပြင်းပြန်နေကွာအုံနော်ကျွန်ဘလူးလုံးမလဲအဲ့ကောင်ရေးပြင်းပြန်လုံးနေကွာ a few moments later โอ้จี้อ่ะจ้ามันมีเด้อฮะเว้ยว่าจ้ามันมีเด้อเดี๋ยวจ้าอ่ะติมาอาชีพมาเปียเดี๋ยวขันตะกวินตะกวนเลยฮะเดี๋ยวทีแรกอย่าไอ้เปียวตัวไอ้บลูกองล่ะโอ้ตอเตียบ่กว่างาไม่ลึดออกเทินเลยล่ะพี่อ่ะดีอ่ะว่าบดุเชียร์ดิแหละฮะเอ้งาเชียร์တော့หมูเทินเลยงาพะแนอ่ะไอ้รอบที่ไซไม่จี้อยู่กว่าจี้โอ้จ้าพะแนดาบวยท้าอยู่อ่ะจี้ไหลบ่กว่าบรอเอ้ฮอบบี้ติมาไปไลน์เนี่ยจ้าตั้วมั้ยเดี๋ยวดาพ่นกว่าดาตะชาออบบี้เนี่ยไม่ดูเว้ยดาตะชาแมปโกဟာဒီအောင်ဆောက်ခွေဒီကိုရောက်နေဘလို့လားဟာအေးငါဒီကခုံသွားဖြစ်မယ်အေးတေပါပြီတော့ဆက်ခုံထားမယ်တာကြီးတို့ခုံထားမယ်ခုံထားမယ်အေးဟုတ်ပြီအောင်ရေဟိုဒီက platform တွေကအိုးဝေးတိုင်းပြုတ်ရသွားတော့နော်โอเคပြုတ်ရသွားထင်တယ်ကွာ let's go ဒီမှာညကျောင်းကောက်ကြည့်ဟာညဒီကပြန်သွင်းနေကောက်တေချာစူးစိုက်ကြည့်တယ်ဟာ what the hell ကြောက်စရာကွာတော်လစ်ပဲလစ်မယ်အေးရောင်အေးဒီမှာကျိတ်ဆက်တွေရှိရဲ့ကွာအေးအဲ့ဒီကျိတ်ဆက်တွေကရှောင်ပြီးခုံခုံသွားမယ်ဒီရောင်လမ်းဘက်မှာလေအော်အဲ့မှာခလုတ်ရောင်အေးခလုတ်သွားနှိပ်ရမယ် Okay let's go ခလုတ်ဒီမှာပရုပ်အေးအဲ့မှာတစ်ခုပြင်သွားရင်အော်ဟိုမှာနောက်ရခလုတ်တစ်ခုရှိသေးရဲ့ကွာဟုတ်ပြီရောင်အေးဝဲ Okay နောက်ရခလုတ်တစ်ခုကျုံသွားမယ်ကွာ Go Okay ရသွားပြီ Come on brother come on Okay ဒီမှာနောက်ရခလုတ်တဲတဲပွင့်သွားပြီ let's go မိုက်လိုက်တော့တော်တဲ့ပြုတ်ကြတော့မလို့ဟုတ်ပြီရောင်ရေဒီကိန်းရောကျွန်တော်ထင်တာတက်တော့နည်းနည်းလေးတော့ပိုလဲတယ်ဒါမှမခတ်နေတော့မယ်ဗျာ find the true power button နဲ့ဟာ power ခလုတ်နှစ်ခုအော်ကျွန်တော်ရှာပြီးတော့ရေးဘာမှမတော့အေးရောင်ဒီကဘာနေရေးလဲဟာ power bank ကြီးတဲ့ no ကျွန်တော်လေးစားတွေရှာပြီးတက်ရမှာကို what the hell oh my god လေးစားရှာပြီးသွားမယ်ငါကောင်အော်ယေလောက်ထလောက်ကဝေါဝေးယေယေဒီတိုင်းရခက်လိုက်တာအော်တော်သေးတော်သေးအော်မဒီပုံရောက်တန်းအဖြစ်မဲ့မို့လို့ကအောက်ပြုံပြုတ်ချောင်းဖြူရအောင်ယေ let's go ဟာအရှိမအဲ့ကောင်မရှိရအေးအဲ့ကောင်မစီမှာရှားမယ်ကွာဒီမှာလည်းသူစောင်းတွေရှိရစောင်းတွေကထောင်ရောက်နေတဲ့ကွာဟေးဒီမှာ secret land ရှိရတဲ့ okay okay bro လာတော်တော် secret land ကတော်ရကွာတကယ်ကွာစောက်စာကြီးတိုင်းမှာဘယ်ကောင်ကထောင်ချောက်လာစင်တာလဲကွာအေးရောင်ကြီးဒီမှာတိတ်ဆက်နေရပဲကွာငါလန့်တော့လန့်လာပြီ Okay သွားလိုက်အောင်ကွာဘာမှရောက်မလဲမသိဘူးငါတင်ရင်လဲမတက်နိုင်တော့ကွာဒီခလုံကနှိမ့်လိုက်တော့မယ်ဟာ Mr. Sky in the dirty what ဒီအောင်လေကျွန်တော်လည်းချရတော့မယ်ဟာ Oh my god no Wow နားရဟဝါချိုတေးသွားရင်ဟာဘာလားဟာဒီပြင်းရောက်သွားရအောင်ရောင်ရေးဒါမဟုတ်တော့အေးမစ်စီးခရစ်လမ်းငါမသွားတော့ကွာညော့ကွာပြက်ခွက်ရိုက်လိုက်အဲ့လေတကယ်အောင်ကွာသူလုံးမငါတို့ပိုရှုပ်သွားတယ်တော်ပြီလေဒီဘက်ကခုံလိုက်တော့မေးကွာစီးခရစ်လမ်းတွေပါမသွားတော့ဩပြုံချတယ်ဟာလမ်းကြီးကလေဟိုဘိတ်ကောအဲ့မအဲ့ကောင်မရှိရဲ့ဟာအဲ့ကောင်မလည်းငါချရမှာပဲကိုသွားရည်တော့တနက်ကောင်းစမ်း။ Oi oh my god no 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 stress no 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 ကလာလိုက်တယ်။အေးဒါကြုတ်ဒီမှာကြည့်တော့တက်တာဗိုက်လိုက်ရရအောင်။ကြောင်ပြပြေးလို့ရတယ်။ဟာဗိုက်လိုက်တာ။ဘာတက်တယ်ကြောင်ပြပြေးတယ်။ဟာတကယ်ကောင်ကွာ။အော်တေသွားပြီကောင်ကဖုန်ရှူလိုက်။ Oh my god ။အေးတကားပွင့်သွားပြီပဲ let's go ။ Oh ဘာလဲတကွာဒီကိန်းရလေဝါအေးဒီဘောတက်ရအောင်ကွာအေးရောဒီဘောမှာခလုတ်ရှိရဲ့ဒီက metal metal pipe တွေကြုံယူရမယ်ကွာအဲ့ဒါကိုဟိုဘက်လမ်းအတွက်ကြုံခင်းရမယ်ဒီမှာလမ်းအတွက်ခင်းရမယ်လက်ခင်းရမယ်လက်ခင်းရမယ်အော်ပြူချတော့မလို့ရောရေးတေချာပြန်ခင်းတော့မှာလက်ခင်းတာရေးဆုံးပြတ်တဲ့နေ Okay နောက်တစ်ခုထည့်ယူမယ်ကွာတဲ့ရောဒီဘောဒီမှာ
အလွယ်နည်းရှိရဲ့ကွာဂျက်ဖက်ခပြဂျက်ဖက်ဝယ်မလားတဲ့ robot တွေနဲ့ဝယ်ရတယ်ကွာအဲ့တော့ကျွန်တော်ကလည်းဗျာ blood soil ကနေပြီးတော့ robot တွေဝယ်ပြီးပြတည်ရမလားကျွန်တော် Facebook ပေါ်မှာ BLOYCO1S blood soil လို့ရှာပြီးတော့ကျွန်တော် robot တွေကိုအချို့သာစုစည်းနေဝယ်ပြီးရတယ်မှာတွေ့လာကြာဝယ်လိုက်တာကျွန်တော်ဂျက်ဖက်တွေကိုရသွားပြီဗျာပြောကျွန်တော်ကော MVA 123တော့လေ 10% discount ရရတော့ Yeah let's go wait okay တော့တယ်ပေါ့ဗျာဒီခလုံးလေးရောလွယ်လိုက်တာကွာဒီဂျက်ဖက်လေးဆိုရင် wow ဒီကနေ့ကျွန်တော်ထွက်ပြေးလို့တော့ရတယ်ကွာမိုက်လိုက်တာဒီအောင်ငါဆက်ကလေးဝယ်လိုက်ရမှာကွာအေးအောင်ကျွန်တော်ဘာလဲခေါ်တယ်ဂျက်ဖက်တော့ငါရှိသားတွေကိုအလဲဘလောက်လဲလဲတိုင်းကချီတာလုံးနေရောင်ရောင်ရောင်ကချီတာလုံးနေကွာအေးကချီတာလုံးနေညဒီကောင်အယူရှောက်ရလားအိုင်အတေးပါပြီကွာကလေးတော့လေချီတာမလုပ်ရပါနဲ့အေးကွာငါလည်းချီတာမလုပ်ဘဲနဲ့ဒါတကယ်အမှန်တိုင်းဆော့အောင်ကွာဒါနဲ့ဒီအောက်ကရေကြီးကကြည်လင်နေရပဲကွာဒီလောက်ရေကြည်လင်နေရမှာတော့တိတ်နိုင်တယ်ပေါ့လေအဲ့အောက်ခုန်ချလိုက်ရင် What the hell โอ้โหဒီမှာဘောလုံးအကြီးကြီးတွေဟာရင်ဟာ what the hell ဘောလုံးအကြီးကြီးတွေကိုတော်ဘောလုံးအကြီးကြီးတွေချောင်းမဲကွာဒီမှာဘောလေးအေးဘောလေးကငါ့ကိုမိသွားတယ်ရင်ဟာငါဘောလေးရိုက်လို့တေသွားရေးကွာဟေ့အေးနေပါဦးယောနေပါဦးငါ Roblox character ဘလူးလုပ်ပြီးတိုင်းဖြစ်သွားတယ်နေပါဦးငါဘယ်တော့ရုပ်ဆိုးသွားလဲကွာနေပါဦး what the hell ယောငါရုပ်ဆိုးတဲ့ုံလေးကွာတော်ပြီဒါကြီးမြန်ခုန်တော့ရတော့မယ်โอ้ย โอเค ตอนเนี่ยบ่กว่า what the hell งาเปรโนว่ายุบซูตัวละเอ้ยเอย่างดิแค่แผ่ดิพอเตะอ่ะอ๋อโอเคแผ่หมอแค่แดนดิกว่าโอเคเปียบลูเปียวๆแค่แดนพอแค่แผ่เปียไอ้พอดิจูขอเอาเลยกว่าเฮลิคอปเตอร์เฮลิคอปเตอร์ใช่เหรอได้มั้ยจมวยเปียบ่สู้จมมาเจ็บแฟชีบิดาดิเก่งห่าดิบาลูเฮลิคอปเตอร์ดิมายางเนี่ยจาเลยกว่าโอ้ฮู้มาว่ายุบซูซูในกองတွေ့อีเอไอ้กองสิงก็ตั้วไล่อ่ะเมล่ะยุบซูซูในกองเมล่ะยุบซูซูในกองเมบองก็ตက်ไล่တော့เมยองเอดิกองบองก็ตက်ลุยาเว้ยไม้ไล่တော့กว่าตอบพี่อย่างเองงัดเนี่ยงัดตั้วไล่တော့เว้ยคงเว้ยเฮ้ยไม่ผิดหรอกเปียจ้อมาโควิดไม่ผิดหรอกเสียชะละพอพี่อย่างเองดิมาคงนะโอ้ยฮะยอป่วยยอငါမြန်နေကွာ။အော်ငါဘရုစလီတိုင်းကြည့်တာကုံသွားပြီပဲ။ဟေးအောင်ငါဒီပြင်ရောက်ပြီကွာ Let's go ငါကြောင်းပြင်ထွက်နိုင်ခဲ့ပြီကွာ။ဒီငါ့ကို detention တွေပါပေးရှင်ကွာ။အင်ဆိုင်မလုပ်လို့။ detention ဝင်ရောက်နေငါကြောင်းထွက်သွားပြီကွာ။ဟေးဒီ trophy ယူလိုက်တယ်။အေးယူရောက်ကွာ။အာအမအဲ့ပါစေယိုရောက်လာတယ်ကွာ။တေးပါရတော့ဒီကောင်ကပြစ်တက်ရအောင်မေး။အေးဒီကောင်ကပြစ်တယ်ဟာငါ့ကို။ No.No, get big, why? I got big, big. Hell no. Oh, hell no. Oh, wow. Okay, yeah, see me, what? Hell do the night if you go, let's go. Wait. Let's go. Night life, yeah. Why not, yeah, Judy, night life. Hey, Dave Lagua. Yeah, they gave me the idea. What she did? Oh, ma. Guy, she did what?ဒီလာလာကားစီမြန်သွားတယ်ဒီမှာဒီကားလေးဒီကကောင်ကပြစ်မိနေဦးမယ်တစ်တော်မီရှူအောင်ကွာတစ်တော်မီရှူလိုက်အလဲတစ်တော်မီရှူโอเคဒီကြောင်ရံကလစ်တော့ပဲတကယ်လစ်တော့ပဲဒီခါ Let's go ဒီမှာ go ကားမောင်းပဲကားမမောင်းတက်ပြီမဲ့မောင်းပဲအေးကားကြီးကားကိုခြံခဲ့ပြီအေးကားကပြက်လာခဲ့ပြက်လာခဲ့လေပြက်သေးပေါ့ကားကြီးဘယ်တရှိတွေကြားတယ်ရလဲကွာဘာဒီကားတော့လှုပ်ချလိုက်ပြီကွာပြစ်ကွာခွေးကအားလုံးပဲ like and share subscribe လုပ်ပြီးတော့အခုချက်ချင်းပဲစော်ကြည့်လိုက်ပါ